ော်တယ်ရပါဘူးကျွန်တော်နာမည်တူဟိုင်းပါဒီ Ubuntu ကိုမန်ပါအနေနဲ့လှူရှားနေပါတယ်ဒီ translation လုပ်ငန်းနေမှာရော wiki မှာရောနောက် net ဒီ user တွေအတွက် guide တွေ manual တွေ translation မှာကူညီနေပါတယ်ကျွန်တော်စပြီးစိတ်ဝင်စားကြတာတော့တစ်နှစ်ကျော်လောက်တော့ရှိပါပြီဒါကိုရဲတို့Ubuntu ပွဲတွေလှူစားလှူထားနေမှာလည်းဒီလိုပဲသိရှိခဲ့တာပါအပြည့်လို့ Ubuntu တုံးတယ်ဆိုတော့ကျွန်တော်တို့ open source ဖြစ်တာတကောင်။နောက်ကျွန်တော်တို့ license ကိစ္စတွေမှာသလိုရှင်လေအငင်းပွားကြမလို့ဟိုလောလတ်သုံးဆွဲလို့ရတယ် Windows မှာဆိုကျွန်တော်တို့ pirate နဲ့သုံးနေရတယ်။ခြားသက်ဆိုင်ရာ application တွေလည်းအားလုံး pirate လို့သုံးနေရတယ်။ဒါတွေကို Ubuntu ကတတ်နိုင်တယ်လို့ရှောင်ရှားပြီးကျွန်တော်တို့သုံးပေးနိုင်တယ်။ဒါ Ubuntu ရဲ့အသာချက်ပေါ့။နောက်user in and a custom mic ကိုကြိုက်တယ်လို့ desktop တို့လောက်အောင် application တို့လောက်အောင်နောက်ဆုံးကိုယ့်ရဲ့ development တွေကိုသူက support ပေးတယ်။နောက် international support ရှိလို့ပြီးရင်မှလည်းကျွန်တော် logo တင်းရှိပါတယ်။လိုအပ်တဲ့အခက်အခဲတွေကိုဝိုင်းဝန်းကူညီပေးတဲ့အနေနဲ့ဒါကလည်းကျွန်တော်တို့သဘောကျတဲ့တစ်ချက်ပါပဲ။တခြား system တွေမှာဆိုလို့ရှိရင်ဒီလို supporting ပေးတယ်ဆိုတာမရှိတော့ပါပဲ။ပြီးရင်မနေနဲ့ပေါ့။နောက်ဒီကျွန်တော်တို့အနေနဲ့လည်းနောက် user ဘဝအနေပဲဘယ်သူဖြစ်ဖြစ်ဒီ team อ่ะပါဝင်ပြီးတော့တက်နိုင်မလို့ကုညီပြလို့ရပါတယ်။နောက်ပိုင်းနောက်ပိုင်းကျွန်တော်တို့ plan တွေလည်းရှိပါတယ်။အားလုံးလည်းဖိတ်ခေါ်ပါတယ်။ကျေးဇူးတင်ပါ